ဒီခါကျွန်တော်ဒီ object ကိုဘယ်လို copy เนาะ copy ကူးတာတွေကျွန်တော်ပြောပြပေးမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကကျွန်တော်ဒီကနေအပင်တစ်ပင်လေးကောက်ထည့်လိုက်မယ်เนาะအဲ့တော့ vegetation အောက်မှာကျွန်တော်ဒီ tree အောက်မှာကျွန်တော်အပင်သေးသေးလေးတစ်ပင်လောက်ကောက်ထည့်လိုက်မယ်เนาะဒီပင်ကလည်းကြီးတယ်เนาะအဲ့တော့ဒီပင်လေးထည့်ကြည့်မယ်အဲ့တော့ဒီပင်ကိုကျွန်တော်တို့ကเนาะဒါလေး library ပြန်ပိတ်လိုက်မယ်ဒီအပင်ရဲ့ properties ကိုကျွန်တော်ကြည့်အောင်သူက property မှာကျွန်တော်တို့သူ့ရဲ့ age alike ကျွန်တော်တို့เนาะအပင်ရဲ့ပုံစံလေးတွေချိန်သွားတာတွေ့ရလိမ့်မယ်အဲ့တော့ဒီမှာကျွန်တော် age ကိုကျွန်တော် control လုပ်ရတယ်အဲ့တော့ season တွေကတော့ဒီကျွန်တော် auto ထားလို့ရတယ်အဲ့တော့နှွေမိုးဆောင်ပြောင်းလဲသူက auto လိုက်ချိန်တာမျိုးပေါ့เนาะအဲ့တော့ဒီ date အောက်မှာတော့သူ့ရဲ့ဒီအပင် color တွေပါကျွန်တော်เนาะ property မှာသုံးခဲ့သလိုပဲကျွန်တော်ဒီမှာရှိတယ်ဆိုသုံးလို့ရတယ်အဲ့တော့ဒီမှာဆိုကျွန်တော်တို့သုံးချင်တာသုံးလို့ရတာပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒီเนาะအပင်လေးကိုကျွန်တော်သိလိုက်တာပေါ့เนาะအဲ့တော့ဒီနေရာမှာကျွန်တော် quality ကတော့ကျွန်တော်နည်းနည်း short ထားတယ်ပေါ့เนาะဒီ edit မှာကျွန်တော် preference မှာเนาะကျွန်တော်ဒီ quality ကို short သုံးလာတာဖြစ်တဲ့အတွက်တိတ်ပြီးတော့เนาะအဆင်မပြေဘူးဒါဆိုရင်တော့နည်းနည်းလေးကောင်းလာပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါလေးကို copy ကူးမယ်เนาะ copy ကူးမယ်ဆိုရင်ကျွန်တော်ဘယ်လိုကူးလို့ရလဲပေါ့เนาะဒီညာဘက်ကိုကျွန်တော်ကူးမယ်ဆိုရင်ဒီ neon line လေးကိုကျွန်တော်က shift key လေးနဲ့ဖိထားမယ် left click လေးနဲ့ကျွန်တော်ဆွဲလိုက်မယ်ဒါဆိုကျွန်တော်ပြန်လွတ်လိုက်မယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ copy mode လေးတက်လာတယ် instant လား copy လားเนาะအဲ့တော့ instant နဲ့လုပ်ကြည့်အောင်เนาะ instant နဲ့ကျွန်တော်တို့အရေးအတွက်ဘယ်လောက်သုံးပါလဲအဲ့တော့နှစ်ခုကူးမယ်ဆိုနှစ်ခုပေါ့เนาะသူ့ရဲ့ spacing ကိုကျွန်တော်တို့ကချရေးလို့ရတယ်အတိအကျ3 meter ထည့်ချင်တယ်ဆို3 meter ပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ကိုလိုချင်တဲ့ဟာကိုအတိအကျထည့်ရေးလို့ရတယ်အဲ့တော့ဒါကိုကျွန်တော် instant နဲ့ကူးပြီးတော့ okay ဆိုပြီးလုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့တစ်ခါတည်း project ထဲမှာเนาะအပင်3ပင်တစ်ခါတည်းရပြီအဲ့တော့ဒီအပင်လေးကိုကျွန်တော်ကเนาะ age ကစားကြည့်အောင်အဲ့တော့ age ကစားတဲ့အချိန်မှာကျန်တဲ့နှစ်ခုကပါလိုက်ချိန်တယ်ဒါကဘာကြောင့်လဲဆိုတော့ကျွန်တော် copy ကူးတော့က instant ဆိုတာနဲ့ကူးမိလို့เนาะအဲ့တော့ဒီတစ်ခါကျွန်တော်တို့ဒီကနေဒီအစိမ်းအောင်လေးနဲ့ကျွန်တော် shift key လေးခေါ်လိုက်မယ်ဒီဘက်ကိုကူးကြည့်မယ်เนาะအဲ့တော့ဘယ်နှခုကူးမှာလဲကျွန်တော်တစ်ခုပဲကူးမယ်ဒီတစ်ခါ copy နဲ့ပဲကူးမယ် okay လုပ်လိုက်မယ်เนาะအဲ့တော့ကျွန်တော်ဒီအပင်လေးကိုထောက်ကြည့်မယ်ဒီမှာ age change ကြည့်မယ်ဒီအပင်ကလိုက်မချိန်ဘူးเนาะအဲ့ဒါကဘာလို့လဲဆိုတော့ကျွန်တော် copy ကူးတဲ့အချိန်မှာ copy ဆိုတာနဲ့ကူးခဲ့လို့เนาะအသစ်တစ်ခုဖြစ်သွားတာအဲ့တော့ကျွန်တော် instant နဲ့ copy နဲ့ဘာကွာလဲဆိုတာเนาะဒီဗီဒီယိုလေးကကျွန်တော်နားလည်မယ်လို့ထင်တယ်เนาะအဲ့တော့ဒါကတော့ကျွန်တော် copy ကူးတဲ့အချိန်မှာ instant လုပ်တင်လား copy လုပ်တင်လားကိုယ့်အကိုဆုံးဖြတ်ရမှာဖြစ်ပါတယ်